အစိုးရလုပ်ငန်းတွေနဲ့ဆက်ဆက်နေတဲ့လုပ်ငန်းလိုင်စင်လျှောက်လာတွေကိုလက်နှိပ်စနစ်သာအသုံးပြုနေသေးတဲ့အတွက်မဟာဗန္ဓုလပန်းချံလန်းနဲ့ကုန်တလန်းအနီးတစ်ဝိုက်မှာလက်နှိပ်ဆက်ရိုက်တဲ့လုပ်ငန်းငယ်တွေအသက်ဝင်နေစေဖြစ်ပါတယ်။ RFA သတင်းတောင်မတ်ဆန်းမော်ကတင်ပြထားပါတယ်ရှင်။စာချုပ်စာတမ်းလုပ်မယ်ဆိုရင်ဘာလန်းကိုသွားဆိုတဲ့စကားပုံနဲ့အတူဘာလန်းကနေနာမည်ပြောင်းလဲထားတဲ့မဟာဗန္ဓုလပန်းချံတစ်ဝိုက်မှာစာချုပ်စာတမ်းအမျိုးမျိုးအတွက်ဆောင်ရွက်ပေးနေတဲ့လုပ်ငန်းငယ်တွေလက်ပတ်လုပ်ကင်နေစေဖြစ်ပါတယ်နိုထရီလက်ထက်စာချုပ်ကြမ်းကြိမ်လွှာ၎င်းစရင်စတဲ့စာချုပ်အမျိုးမျိုးတွေအတွက်ဝန်ဆောင်မှုအမျိုးမျိုးကိုတနေရာထဲမှာဆောင်ရွက်ပေးတဲ့လုပ်ငန်းငယ်50ကျော်ရှိနေပါတယ်။တရားရုံးချုပ်နဲ့တခြားအစိုးရရုံးတွေအတွက်ရှောက်ထားရမှာစိုင်ကြီးတွေမှာကွန်ပျူတာတွေနဲ့အသုံးပြုလုပ်ဆောင်နေပေမဲ့စိုင်အများစုကလမ်းဖေးပလက်ဖောင်းအနီးမှာပဲစိုင်ဖွင့်လှစ်ရတာကြောင့်လျှက်စစ်မီးမရှိတဲ့အတွက်လက်နှိပ်ဆက်တွေနဲ့သာစာချုပ်ကိုအမြန်ဆုံးဝန်ဆောင်မှုပေးနေတာဖြစ်ပါတယ်။လုပ်ငန်းတွေအနေနဲ့ဆိုင်ကန်းကတွေမတက်နိုင်တဲ့အတွက်အခုလိုလက်နှိပ်ဆက်ဆိုင်ကန်းနေရာတွေနဲ့ပဲလုပ်ကင်နေရတာဖြစ်ပါတယ်။ဆိုင်ကန်းကတော့လုပ်ငန်းပိုတွင်ကျတာပေါ့နော်။ဒါပေမဲ့ကိုရီနဲ့ကြတော့ဆိုင်ကန်းကိုမငားနိုင်ဘူးပေါ့။ပြီးတော့ငားစရာဆိုင်ကန်းလည်းဒီနားမှာတိတ်မရှိဘူး။သူ့နေရာနဲ့သူကပြည့်နေကြတယ်ဆိုတော့ကိုရီကဒီလိုမျိုးလမ်းမေးမှာဒီလိုဆိုင်ကုန်လေးနဲ့ထွက်တာဆိုတော့ကိုအတွက်တော့ပိုအဆင်ပြေတာပေါ့။ရတဲ့ပတ်စံကကိုလာကလည်းမပေးရဘူး။ကိုရတာအသက်တင်ရတာပေါ့။အဲ့လိုမျိုးဆိုင်ကြီးတွေပွင့်လင်းပြီးဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေများပြလာတဲ့အတွက်ဒီနှစ်ပိုင်းတွေအတွင်းမှာလုပ်ငန်းငယ်တွေရပ်တည်ဖို့ခက်ခဲလာတယ်လို့နှစ်ပေါင်း25နှစ်ကျော်ကြာစာချုပ်လုပ်ငန်းလုပ်ကင်လာသူကပြောပါတယ်။အခုလိုဆိုင်ကြီးတွေကလည်းစီးပွားရေးပုံစံချက်ပြီးလုပ်ကြတဲ့ခါကျတော့လူတွေကဘယ်လိုပဲဖြစ်လေလုပ်ငန်းလုပ်တာချင်းလူတွေမှာဆိုင်ကြီးမှာပဲလုပ်ကြတာပုံစံများကြတော့ဆိုင်ကြီးဆိုရင်ပိုသေးတတ်မယ်ပို့ပြီးတော့အဆင်ပြေတယ်။ဒါပေမဲ့ experience နဲ့လုပ်တာကြတော့ခါကြလမ်းမှာလုပ်နေမယ် experience အများကြီးရှင်းတဲ့လူတွေအများကြီးရှိတယ်ပေါ့နော်။ကျန်းကျင်တဲ့လူတွေလုပ်ငန်းနဲ့ပတ်သက်လာရင်ရောင်းဝယ်စာအုပ်ချုပ်မယ်ဆိုလို့ဘယ်လိုချုပ်ရတယ်ဘယ်လိုစာစီရတယ်ဘယ်လိုစာရေးရတယ်ဥပဒေပါဝင်ဘယ်လိုလုပ်ရတယ်ဟလာပါဝါလွှဲမယ်ဆိုရင်ဘယ်လိုလွှဲရတယ်ဘယ်ပါဝါဘယ်လိုလွှဲရတယ်ဘယ်ပါဝါဘယ်ရုံးမှာဌာနမှာလုပ်ရတယ်ဆိုတာတွေက experience ပဲတော့ဒါပေမဲ့လူတွေကအဲ့လိုမကြည့်တော့လူဆိုတာခန်းနာမှုကိုလိုချင်ကြတာလေဒီလိုလက်နှိပ်ဆက်လုပ်ငန်းငယ်တွေမှာလူငယ်တွေလုတ်ကင်ဖို့စိတ်ဝင်စားမှုနည်းပေမဲ့ဝင်ရောက်လုတ်ကင်နေသူတွေလည်းရှိနေပါတယ်။ကွန်ပျူတာကမှားတဲ့အခါမှာပြင်ဆင်ရလွယ်ကူပေမဲ့လက်နှိပ်ဆက်ကပြန်ဖြတ်ရတာမလွယ်ကူတဲ့အကြောင်းလက်နှိပ်ဆက်ရိုင်းနီးတင်ယူရမှုအခြေအနေကိုပြောပါတယ်။ကွန်ပျူတာတော့ဘာမှမထူပါဘူး။ဒါပေမဲ့သူကနည်းဖိပြီးပို့ရရတယ်။ကွန်ပျူတာတော့ဘာမှမထူဘူး။မြန်မာသာမပါဘူး။ဒီအင်္ဂလိပ်စာပဲ။ကွန်ပျူတာလက်ကွက်တိုင်းပဲ။မှားဝိုင်းရင်ကျတော့ဒီဆက်ကပြင်းလို့မရဘူး။ဒါဟိုဟာရိုက်တဲ့ဘောလိုက်ကျတော့ပြန်ဖြတ်လို့ရတယ်။တရားကျပြန်ဖြတ်လို့မရဘူး။အဲ့ကကျရင်အသက်ပြန်လဲ။မှားသွားလို့ရှိရင်တော့ကြောက်ပါ။အဲ့ပြန်ပြေးလို့မရတဲ့ကကျရင်နဲတလုံးမှားသွားရင်တော့ဘာမှမဖြစ်ဘူး။ပြန်ဖြတ်ပြီးပြင်လို့ရတယ်။ဟိုကအများကြီးမှားလို့ရှိရင်တော့မရတော့ဘူး။အဲ့ကကျရင်စိုင်းတော်လေးထည့်လိုက်ပြီးထည့်ရတယ်။အဲ့လိုအကောက်ခွန်ဦးစီးဌာနကိုတင်သွင်းတဲ့ကားလိုင်စင်နဲ့ထုတ်ကုန်သွင်းကုန်လုပ်ငန်းလိုင်စင်တွေအတွက်ဆောင်ရွက်ပေးတဲ့အေဂျင့်တွေကလည်းမဟာဗန္ဓုလပန်းချံလမ်းမှာမော်တော်ကားတွေနဲ့ရွှေလားရုံးကားငယ်တွေအဖြစ်လှုပ်ဆောင်နေတာရှိပါတယ်။လွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကစတင်ပြီးကုမ္ပဏီတွေကလှုပ်ဆောင်လာတာဖြစ်ပြီးအခုဆိုရင်အဲ့ဒီအေဂျင့်ကုမ္ပဏီငယ်10ခုကျော်လောက်ရှိပြီလို့သိရပါတယ်။အဲ့ဒီအတွက်ဝန်ဆောင်မှုကုမ္ပဏီတွေကဝန်ထမ်းတွေကိုယ်တိုင်ကိုယ်ပိုင်လက်နက်ဆက်တွေနဲ့လုပ်ငန်းလိုင်စင်ဖြည့်တာကိုလှုပ်ဆောင်ပေးနေတာတွေ့ရပါတယ်။ကျွန်တော်တို့ကအကောက်ခွန်ရှင်းလင်းအေဂျင့်ဆိုတော့အဲရုံးရတာသူတို့ရုံးရရောက်တဲ့ဖောင်တွေပေါ့အဲ့ဖောင်တွေဝယ်ပြီးတော့ကျွန်တော်တို့အဲ့တဲ့ပိုင်ရှင်တွေပစ္စည်းတွေကိုဒီလက်နဲ့ဆက်နဲ့ရိုက်ပေးရတာရိုက်တာတော့ဒါတော့ကိုယ်ပိုင်ပဲပေါ့ကိုယ့်ကိုရိုက်အဲ့လိုဖိုင်ရှင်းပေးရတာပေါ့နော်နေရငါခဈေးမြင့်တက်လာတဲ့ရန်ကုန်မြို့လယ်မဟာဗန္ဓုလပန်းချံလန်းတစ်ဝိုက်မှာနှစ်ပေါင်းများစွာလုတ်ကင်လာတဲ့စာချုပ်လုပ်ငန်းတွေနဲ့လက်နှိပ်ဆက်လုပ်ငန်းငယ်တွေအနေနဲ့ရွှေ့ပြောင်းပေးရမယ့်အခြေအနေတွေကိုလည်းစိုးရိမ်နေကြပါတယ်ရှင်။